ဆိုက်ကလုန်းမုန်တိုင်းကြောင့်ထိခိုက်ဒဏ်ရာရတဲ့သူမရှိဘူးဆိုတဲ့သတင်းအကြောင်းအရာကိုတင်ဆက်ပေးနေတာဖြစ်ပါတယ်။ဆိုက်ကလုန်းမုန်တိုင်းမူရာကြောင့်ရခိုင်ပြည်နယ်စစ်တွေမောင်းတော်ရသေးတောင်မင်းပြကြောက်တော်ရံပြဲမြို့နယ်တို့မှာပျက်စီးမှုတွေတော့ရှိခဲ့ပေမဲ့လည်းထိခိုက်ဒဏ်ရာရတဲ့သူမရှိဘူးလို့ကယ်ဆယ်ရေးနဲ့ပြန်လည်နေရာချထားရေးဦးစီးဌာနကနေသိရတာလည်းဖြစ်ပါတယ်ဟုတ်ပါတယ်ဒီဆိုင်ကလုံးမုန်တိုင်းကြောင့်ပဲစစ်တွေမြို့ရဲ့လွှတ်တော်ရုံးအဆောက်အအုံပျက်စီးမှုတချို့ရှိခဲ့တယ်လို့ပဲဝန်ထမ်းအင်ယာတွေနဲ့အထွေထွေအုပ်ချုပ်ရေးမှူးရုံးဝန်ထမ်းတွေရဲ့ဝန်ထမ်းအင်ယာတွေလည်းပျက်စီးခဲ့ရတယ်လို့သိထားရတယ်မူလာရန်လွန်ကျောင်းတွေရဲ့အမိုးတွေဒါတွေလည်းပျက်စီးသွားခဲ့တယ်လို့ပဲမေလ30ရက်နေ့နေ့လယ်3နာရီခွဲအချိန်ထိကောက်ယူထားတဲ့အချက်လက်တွေအရဆိုရင်တော့စစ်တွေမျိုးမှာဒီအိမ်အမိုးတွေပေါ့နော်အဆောင်အအုံအမိုးတွေပျက်စီးသွားတဲ့အိမ်ပေါင်း3လုံးရှိပြီးတော့ပြိုကျပျက်စီးသွားတဲ့အိမ်ပေါင်းကတော့18လုံးအထိရှိထားတယ်လို့လည်းသိရပါတယ်ပျက်စီးတာတွေရှိနေပေမဲ့ထိခိုက်ဒဏ်ရာရတဲ့သူမရှိဘူးလို့တော့သိရပါတယ်ပျက်စီးမှုရှိခဲ့တဲ့မြို့နယ်တွေကိုကယ်ဆယ်ရေးနဲ့ပြန်လည်နေရာချထားရေးဦးစီးဌာနအနေနဲ့သက်ဆိုင်ရာဌာနတွေနဲ့ချိတ်ဆက်ပြီးတော့အကူအညီတွေပေးနေတယ်လို့လည်းသိရပါတယ်ခင်ဗျာ။ဒါနဲ့ပတ်သက်ပြီးကလည်းတာဝန်ရှိတဲ့သူတို့ရဲ့ပြောစကားတွေကိုလည်းတင်ဆက်ပေးလိုက်ရပါတယ်။အမှန်ပါပဲ။ဖုန်းတယ်လီဖုန်းလိုင်းကြီးဆိုရင်တော့ကျွန်တော်တို့လုံးဝဆက်သွယ်လို့မရဘူး။ဒီကျွန်တော်တို့ကဒီကေဒေးကကျွန်တော်တို့ကဒီနေ့တိုင်းဒီမှာ SSB ဆက်တွေတက်ထင်လာပဲဗျ။အဲ့ဒီဟာတော့ဘယ်နဲ့ကကျွန်တော်စေနိုင်ဝဲလောက်ကမှကျွန်တော်ဆက်သွယ်ရပြီးတော့မှအဲ့လိုဟာပေါ့။ဒီကရည်စုံချက်မှုစဉ်ကျွန်တော်လိုချင်တယ်ဆိုတော့တို့အဲ့မှာကိုကိုကွင်းစင်းပြီးတော့အဲ့လိုမျိုးကဖြစ်လို့မရသေးဘူးဆိုတဲ့အနေအထားမျိုးကျွန်တော်သိရပါတယ်ဟုတ်ကဲ့ပါမေလ30ရက်နေ့နေ့လယ်3နာရီခွဲခန့်အချိန်ထိပေါ့နော်မောင်နှောခရရဲ့အပြစ်စီစီအတိအကျကိုတော့မရရှိထားခဲ့သေးဘူးလို့လည်းသိထားရပါတယ်ရှင့်ဒါရီနဲ့ပတ်သက်ပြီးတော့လည်းကေစိန်နဲ့ပြန်လည်နေရချထားရေးဦးစီးဌာနဦးစီးမှုဦးတန်းကျော်ထေးကိုညီမတို့ကနေဆက်သွယ်မေးမြန်းထားမှုတွေကိုဆက်လက်ဖွင့်ပြလိုက်ပါတယ်ရှင့်အမှန်ပါပဲဟိုဖုန်းတယ်လီဖုန်းလိုင်းကြီးဆိုရင်တော့ကျွန်တော်တို့လုံးဝဆက်သွယ်လို့မရဘူးဒီကျွန်တော်တို့ကဒီကေစိန်ကကျွန်တော်တို့ဒီနေ့တိုင်းဒီမှာ SSB ဆက်တွေတက်ထင်လာပဲဗျအဲ့ဒီဟာတော့မနေ့ကကျွန်တော်စေနာရီဝဲလောက်ကမှကျွန်တော်ဆက်သွယ်ရပြီးတော့မှအဲ့လိုမျိုးဟာပေါ့ခြိခိုက်ပျက်စီးဆုံးရှုံးမှုစဉ်ကိုကျွန်တော်လိုချင်တယ်ဆိုတော့တို့အဲ့ဒီမှာကိုဟိုကွင်းစင်းပြီးတော့အဲ့လိုမျိုးဟာဖြစ်လို့မရသေးဘူးဆိုတဲ့အနေအထားမျိုးကျွန်တော်သိရပါတယ်ဟုတ်ကဲ့ပါဒီ cyclone မုန်တိုင်းမိုးရွာကြောင့်ပဲချင်းပြည်နယ်ကမြို့နယ်တွေမှာလည်းမိုးရွာသွန်းမှုတွေကြောင့်မြေပြိုတာတွေလည်းရှိခဲ့တယ်လို့သိရပါတယ်ခင်ဗျဟုတ်ကဲ့ဒါကတော့ကျွန်တော်တို့ဒီ cyclone မုန်တိုင်းရောက်တော်သေးတယ်ထိခိုက်ဒဏ်ရာရတဲ့သူမရှိဘူးဆိုတဲ့သတင်းကြောင့်ရဖြစ်ပါတယ်ခင်ဗျာ